ဖတ်မှရအောင် okay အခုတစ်ခေါက်ကတော့ဒါတို့ဟိုဟာသွားမယ်ဘောနော်ဒါ ROS1 လက်ချလေးရအကောင်မယ် topic နဲ့service သွားမှာဘောနော် service သွားမယ်အဲ့တော့ဒါ ROS1 တော့မတူပေမဲ့ communication နည်းလမ်းတော့အတူတူပဲဖြစ်နေတော့မှာပဲအဲ့တော့ service ကတို့အခု service တစ်ခုကိုစမ်းသပ်ကြည့်မှာဘောနော်ထုံးစံတိုင်းပဲ example package ဖြစ်တဲ့ROS2 ဘာဖြစ်လို့ run DRDL assign datasin လို့ပေါ့နော်ဟုတ်ပြီဒီကောင် run ပြီးရင်နောက်တစ် control shift D နဲ့ tab နဲ့တစ်ခုဖွင့်မယ်ဟုတ်ပြီဒါဆိုရင်တို့ ROS2 topic list ကိုကြည့်တတ်သွားပြီခုနကတော့ဒီတစ်ခါ service list ကိုကြည့်ဒီ note ကတကယ်တော့ service ရော topic ရောအစုံတူကရှိတာပေါ့နော်service ထဲမှာ spawn ဆိုတဲ့ service ကိုတို့စိတ်ဝင်စားတယ်အဲ့ဒီ data ရေးတဲ့ programmer လေးကဗာရေးထားရလဲဆိုတော့အဲ့ spawn ဆိုတဲ့ service လေးကိုနာမည်ပေးပြီးတော့ခေါ်လိုက်မယ်ဆိုလို့ရှိရင် service ကို request လုပ်မယ်ဆိုရင်နောက်ထပ်လိတ်တစ်ကောင်ရောက်လာမယ်သူကအဲ့လိုရေးထားတာအဲ့တော့ဒီ service ကိုတို့ကလှမ်းခေါ်လို့ရတယ်လှမ်းခေါ်တဲ့ program ရေးလို့ရတယ်ဒါမှမဟုတ်အခုသင်ခန်းစာတွေကတော့ topic to service တို့ကတော့ program ရေးတာတခုမှမပါဘူးစမ်းသက်ပြတာပဲပါတယ်เนาะ online runtime ကနေပြီးတော့ call ခေါ်တဲ့ဟာတွေပဲပါတာပေါ့နော်အဲ့တို့ဒီ service ကိုတို့ analyze လုပ်မှာခုနကတော့ topic ကို analyze လုပ်တယ် topic ကသုံးတဲ့ message တွေเนาะ interface တွေကိုတို့ analyze လုပ်တယ်ပြီးတဲ့ခါကျတော့ topic ကိုကြားဖြတ်ပြီး publish လုပ်တယ် topic ကိုကြားဖြတ်ပြီးတော့အခုနဲ့လက်ခံတဲ့အလုပ်ကိုလုပ်တယ်အခုတို့ကလည်း service ကိုအဲ့လိုလုပ်မှာပေါ့နော် service ကတော့ service server ကြီးလို့တို့ကတော့ service ကိုကြားဖြတ်ပြီးတော့ request ကိုလက်ခံပေးတာတော့မရတော့ဘူးတင်တာနော် service ကိုတခုတော့ရှိတယ် request လုပ်လို့တော့ရတယ် request ကို server ရှိတယ်ကွာ server ကို request လုပ်လို့ရတာပေါ့နော် okay အဲ့တော့တို့ဒီ spawn service ကိုလေ့လာမှာမို့ ROS2 service ဘာရမ်းဒီ under တာရချကြည့်လိုက်နော်အဲ့မှာ service မှာ information တော့ရှိမှထင်တာပဲရှိဘူးနော်ဘာလို့မရှိတာလဲ ROS2 ရိုက်တော့ရိုက်ကြည့်မယ်နော်as here service info spawn okay သူတို့အတာ implement မလုပ်တော့မင်း၄မျိုးပဲရမယ်เนาะအဲ့တော့မင်း type ကြည့်လို့ရမှာကွာအခု service က ROS2 service list ကတော့ရတယ်เนาะ list မမြင်ရင်လည်းမရတော့ fine เนาะ fine ကတော့ဘာလဲမသိဘူးပြီးမှလေ့လာကြည့်မယ်เนาะ output as service type ကိုရင်ကြည့်အောင် ROS2 ကျွန်တော် document တွေရင်တော့ကြည့်အောင် document မှာဘာလို့ရေးထားလဲအခုဟာservice call ရှိတယ် type ရှိတယ်ဒါပဲဟုတ်တယ်service type ကိုကြည့်အောင် ROS2 service type spawn ဆိုတဲ့ service ပေါ့နော်ဟုတ်လားtype ဆိုဟုတ်ပြီ तू က data sin က SRV ရဲ့ spawn နဲ့ဒါအောင်မြင်ဘာသိရမလဲဆိုခုန interface ပဲအခေါ်ပဲကွာတာကွာtopic နီလန်နဲ့ဆက်သွယ်တဲ့အချိန်မှာ message လို့ခေါ်တယ်service နီလန်နဲ့ဆက်သွယ်တဲ့အချိန်မှာ SRV လို့ခေါ်တာပေါ့ဘယ်လိုပဲပြောပြောအဲ့ကောင်တွေဒီ interface ပဲเนาะဒါ interface ပဲ interface ဆိုတော့ဟိုကဒီဘက်သတင်းပို့တဲ့ကောင်မဟုတ်ဘူးဒီ spawn interface ကဘာလဲဆိုတာကြည့်ချင်တယ်ဆိုရင်ခုနကတင်ထားတဲ့ command တိုင်း ROS2 interface show topic တုံးကတော့သူတို့သုံးတာ geometry message package တွေက interface ကိုသုံးတာเนาะအခုကျတော့သူကိုယ်ပိုင် interface ကိုသုံးလာတယ် SRV spawn ပေါ့เนาะဘာပဲသုံးကြိုက်တာသုံးရကိုယ့်ကိုဖန်တီးပြီးသုံးလိုက်ရတယ်။ Okay ဒါဆိုရင်အပိုင်း၃ပိုင်းအပိုင်း၂ပိုင်းတွေ့ရတာအပေါ်ဘက်ကတစ်ပိုင်းနော်အောက်ဘက်ကတစ်ပိုင်းဒါပဲအဲ့အပေါ်နဲ့အောက်ကိုတက်နဲ့ခြားထားတယ်ဒါပဲအဲ့တော့အပေါ်ပိုင်းဒီဘာလဲဆိုတော့ပြန်ကြည့်ရမယ်ဆိုလို့ရှိရင် ROS2 interface လားshowအဲ့တော့အပေါ်ပိုင်းဒီပါလဲဆို request အပိုင်းပေါ့နော်အပေါ်၄ပိုင်းဒီ request ပိုင်းဒီဟာ hash ဘာညာဒါမှတ်ချက်ဘာမှမဟုတ်တော့ဒါမှတ်ချက်အဲ့တော့အပေါ်မှာ variable ၄ခုရှိတယ် float 32 h float 32 y float 32 theta နဲ့ string name နဲ့ပြီးနောက်တစ်ခုက string name ကအဲ့ request ပိုင်းသူ request လုပ်မယ်ဆိုရင်ဒီ၃ခုကိုဖြည့်ပြီးရင် service ကို request လုပ်လိုက်server ဘက်ကဒါကို reply ပြန်ပေးလိမ့်မယ်ပြီးရင်ပေးမယ်မပေးရင်မပေးဘူးဒါကတော့ server ရဲ့သဘောပဲเนาะပေးရမယ်လို့မဟုတ်ဘူးမပေးလို့လည်းရတယ်ကိုကလည်း request ပို့တဲ့အချိန်ဒီ၄ခုလုံးဖြည့်ပေးရမယ်လို့တော့မဟုတ်ဘူးသဘောပဲเนาะဘာလို့လဲသဘောပဲဆိုတာ program ဘယ်လိုရေးထားလဲပုံမူတည်တာပေါ့เนาะအခုကတော့ကျွန်တော်သိတော့ကတော့ဒီကောင် name ဆိုတဲ့ကောင်လေးပဲလို့တယ်အဲ့ name လေးပြီးလိုက်အဲ့နာမည်လေးနဲ့ link လေးတစ်ကောင်ပေါ်လာတယ် programmer အဲ့လိုရေးပေးထားတယ်တကယ်လို့မင်းကအသေးထက်စိတ်ချင်တယ်ဆိုရင် h ရော y ရောလက်ရှိဒီနေရာလေးပါပြီးလိုက်အဲ့ဒီနေရာမှာအဲ့ link ပေါ်လာမှာဒါပဲเนาะအဲ့တော့ဟုတ်ပြီ
ပြောချင်တာအဲ့ဒါမဟုတ်ဘူးအဓိကလိပ်ပေါ်တာမပေါ်တာကိစ္စပေါ့နော်ကိုယ် communication ပေါ့နော် communication တို့တွေအခုဒါဆိုရင်စစ်စီလို့တက်သွားပြီပေါ့နော် ROS2 SCRVIC service list ဆိုရင် system တစ်ခုလုံးမှာရှိတဲ့ service ပါဒါပေမဲ့အခုက system က node တစ်ခုပဲ run လာတော့ဒီ service တွေအကုန်လုံးကတော့ဒီ node ရဲ့ service ပေါ့နော်ဒါ system node 3-4ခု run လာမယ်ဆိုရှိတဲ့ service တွေအကုန်ပေါ်လိမ့်မယ်အဲ့တော့ဒီ service ကိုတို့ဘာလုပ်လို့ရလဲဆိုတော့ ROS2 service ဆိုတော့ service မှာလုပ်လို့ရတဲ့ sub command တွေရန်နေတယ် call လို့ရမယ် call လဲဆိုတော့ဘာလဲဆိုတော့ request ပို့လိုက်တာပဲเนาะ service server အနေနဲ့တော့လုပ်လို့မရအောင်အဲ့တော့ topic တုန်းကတော့เนาะဟို publish လေးလုပ်လို့ရ subscribe လေးလုပ်လို့ရတယ်ဘယ်လို publish လုပ်လဲ pub ဆိုတဲ့ command နဲ့ဘယ်လို subscribe လုပ်လဲ echo ဆိုတဲ့ command နဲ့ဒီမှာကတော့မပို့လို့ပဲရမယ်เนาะဟိုဘယ်လိုပြောမလဲ data ရောက်လာရင် server လုပ်မဲ့အလုပ်ကိုတော့ run time မှာလုပ်လို့မရဘူးဘာလို့ဆိုတော့ server code ကကြတော့ဘာလို့ဆို implement လုပ်ရတာမဟုတ်တော့ list ကြည့်လို့ရမယ် type ကြည့်လို့ရမယ် file command တော့ကျွန်တော်မသိသေးကြည့်အောင် ROS2 SCRVIC service fine ဘာလဲမသိဘူး SP responseဒါ true ဖြစ်တာလားဟာ list find output a list of available service for given type type ပြရမှာပေါ့နော်ဟုတ်ပြီဒါဆိုရင် type ဒီthat is in ဒါစာပြီဟုတ်ပြီဆိုတော့ type ထဲမှာနော် type ထဲမှာ service name ပုံမှာနော်ဒါကတော့ဒါဆိုရင်တော့ဒါအသုံးဝင်လို့ပြောလို့ရတယ်ကျွန်တော်တို့ဘာမှမသိဘူး service name ကို service name ကိုအရင်တွေ့မှာပြီးမှ type တွေပါလေရှားမှာဆိုတော့ဒီ command သိအသုံးဝင်နော် file အသုံးဝင် okay ဟုတ်ပြီဒါဆိုရင်တို့အခု service တစ်ခုခေါ်ကြည့်အောင်ပေါ့နော် ROS2 service ကရှိနေတာတည်ရပြီ service service ဟုတ်ပြီ list နဲ့ကြည့်တော့ဒီ sponsor service ကရှိနေအဲ sponsor service ကိုခေါ်ရအောင် ROS2 service call ဟိုဘယ်ကောင်ခေါ်မှာလဲ service name ထည့်ပေါ့နော် topic ခေါ်မယ်ဆိုလေ topic name ထည့်ဒါပဲလေအဲ့တော့မခက်ပါဘူးကျန်တာဘာလို့မှမသိဘူးအဲ့ဆိုရင် ROS2 comment မှာနေတယ် spawn နော်ကျန်တာဘာနဲ့မလဲတက်တက်data type တူကြလာလိမ့်မယ်။ D data စင်းတော့ D ပေါ့နော်။အခုတော့ထပ်မြိုင်နေတော့သူထပ်ရရင်အမားတွေလာပြီးလိမ့်မယ်နော်။ဒီဟာကြီးက string ရမကောင်းအမားမို့အဲ့တော့ဒီ string ကိုသိချင်လို့ရှိရင်သူက prototype ကိုကြည့်လို့ရတာ။ prototype ကိုကြည့်တာကဘယ်လိုပဲပြော service ပဲပြော message ပဲပြော interface ကြီးပဲမို့လို့ interface PROT proto DURDSM data စင်းက SRV တွေကဘာ service တုံးဆို sponsor service ပေါ့။ okay ဒါဆိုရင်ဒီကောင်ကူမယ် H1 ဟုတ်ပြီဒီမှာ name ကိုကျွန်တော်ဖြည့်ပြီးမှာ name က what ကူဖီတော့လားအောင်မြင်တော့လားမသိဘူးဒီမှာလိတ်ကဒီမှာတစ်ကောင်ရှိနေတယ်လားနော်လိတ်နောက်ထပ်တစ်ကောင်ရှိလာတယ်ဒါပဲနောက်ထပ်တစ်ကောင်ထပ်ထည့်ကြည့်အောင် service call ဒီခါကျရင်2လို့ပြီးလိုက်မယ်နော်ဒီကောင်ကိုစန်တာလောက်တော့ပို့လိုက်မယ်3နော်ဒီမှာဒါဆိုရင် H3 unit Y3 unit လောက်မှရောက်နေပြီเนาะအဲ့တော့လက်ရောက်တော့အာယုံမဆိုင်နဲ့အဓိကနောက်ွယ်က hidden scene က service ကိုသူရှိပြီးသား service server ကိုတို့က service client အနေနဲ့ service call လိုက်တာဒါကိုအာယုံဆိုင်เนาะဒါ communication ပေါ့เนาะ service server ကိုတော့တို့ဒီမှာ runtime မှာ virtual လုပ်ပြလို့မရအောင်เนาะ service server ကတော့ကုတ်ရှိရမှာဆိုတော့ service server တို့ action server တို့ကလုပ်လို့မရအောင်ဒီနည်းလမ်းတော့ service တစ်ခုကောင်းလားမကောင်းလားအဲ့ server ကို test လုပ်တဲ့အချိန်မှာလုပ်လို့ရတယ် service call ပြီးရင်သူရဲ့service နာမည်ပေါ့နော် service name ဒီမှာ service name ပြီးတော့ service ရဲ့ data type တနည်းအားဖြင့် interface ပေါ့ဘာဖြစ်ရမလဲဆိုတာ bla bla ပေါ့နော် okay အဲ့တော့ request ရ response ရပေါ့နော်အဲ့ပို့တဲ့အချိန်မှာလည်း request အပိုင်းပဲပေါ်တာသတိထားမိလားနော် request အပိုင်းပဲပေါ်တာ response အပိုင်းမပေါ် response အပိုင်းက server ဘက်ကပို့တာအဲ့ဒါခါကျတော့မပေါ်ဘူးပေါ့နော်အဲ့တော့သူကဒီ request ပဲပို့ဖို့လိုတယ် response ဒီတို့နဲ့မဆိုင် server သူပြန်ပို့ချင်ပို့လိမ့်မယ်မပို့ချင်ပို့ variable 3မျိုးပဲသူဖြည့်လို့ရ4မျိုးဖြည့်လို့မရအောင်နောက်ဆုံးတစ်ခုဖြည့်ဖို့ကကိုတောင်းမဟုတ် server ရဲ့တောင်း okay ဒါလောက်ဆိုရင်ဒါ topic နီလန်နဲ့အတူတူပဲဆိုတော့တင်ပြီ video ရှင်းသွားမှာဆိုနောက်တစ်ခုကျရင် action ကိုအကြမ်းမြင်လေ့လာကုတ်ကတော့မရည်သေးဘူးเนาะ concept ကိုမိအောင်လုပ်တော့ဆိုဒီခန်းတွေတခြားနားလည်အောင်ကိုလေ့ကျင့်ဖို့လိုတယ်